ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်ရေးဟာလာမယ့်ရွေးကောက်ပွဲတွေအတွက်ကော်မရှင်ကနေပြင်ဆင်ထားတဲ့အကြောင်းအရာတွေကိုသတင်းမီဒီယာအဖွဲ့အစည်းတွေကတာဝန်ရှိသူတွေနဲ့ဒီကနေ့တွေ့ဆုံရှင်းပြခဲ့ပါတယ်။ရွေးကောက်ပွဲအောင်မြင်ဖို့အတွက်သတင်းမီဒီယာတွေအနေနဲ့ပူးပေါင်းဆောင်ရွက်ကြဖို့အတွက်ရှင်းပြတာဖြစ်ပါတယ်။လက်ရှိနေကျွန်တော်တို့မြန်မာနိုင်ငံစာနာသင်ကောင်တမြန်မာ Press Council နဲ့ Now မြန်မာနိုင်ငံစာနာသင် MJA တို့ Now ကွန်ရက်ပေါ် MJN နဲ့ MJG တို့အဲ့ဒီကကိုယ်စတိုင်နဲ့တင်ရတွေ့ပြီးတော့မီဒီယာနဲ့ကော်မရှင်နဲ့အဟိုဂျာမာရှေ့လျှောက်ပေါင်းဆောင်မှုတွေဘယ်လိုလုပ်ကြမလဲပေါ့နော်အဲ့ကိစ္စပြောတာပါလာမယ့်ရွေးကောက်ပွဲတွေမှာယာယီနိုင်ငံသားလက်မှတ် White Cat ကင်ဆောင်ထားသူတွေမဲပေးခွင့်ရမှာဖြစ်ကြောင်းရွေးကောက်ပွဲကော်မရှင်ကပြောဆိုခဲ့ကြောင်းသိရပါတယ် White Cat ကင်တယ်လို့ပြောလို့ရှိရင်သူကဟိုဘက်ကမနေ့တနေ့ကဝင်တဲ့ Bengal တွေကြီးပဲ White Cat ကင်တာမဟုတ်ဘူးပြည်တွင်းမှာလည်းနိုင်ငံသားတွေနော်ဟိုအကြောင်းအကြောင်းနိုင်ငံသားကပ်ပြောက်လို့မှတ်ပုံတင်မရှိလို့သူ့ယာယီကွက်ကထုတ်ပေးထားတဲ့လူတွေလည်းအများကြီးရှိတယ်။အဲ့ဒါကိုသူကရှင်းပြတယ်။ဆိုလိုတာဒီဟာကိုသူကရွေးကောက်ပွဲကော်မရှင်ကလုပ်တာမဟုတ်ဘူး။ဒီကိစ္စလွတ်တော်ကအတည်ပြုထားတဲ့ဥပဒေတွေအရသူကလုပ်တာ။ဆိုတော့အဲ့ဒီဥပဒေတွေကလည်းဘယ်ကနေလာလဲဆိုတော့58 56လောက်ကပြဋ္ဌာန်းထားတဲ့ဥပဒေတွေရယ်။သူကဘာနဲ့တိုက်ဆိုဒီဘက်က82ခုနှစ်ကလုပ်ထားတဲ့နိုင်ငံသားဖြစ်ခွင့်ဥပဒေတွေအဲ့ဓာရီနဲ့ပေါင်းဆက်ပြီးလွတ်တော်ကဆုံးဖြတ်ထားတဲ့ကိစ္စကိုသူကလွတ်တော်ကဆုံးဖြတ်ထားတဲ့ဥပဒေအတိုင်းသူကလိုက်နာတယ်လို့ပြောတယ်ဒီဟာကိုတော့ရွေးကောက်ပွဲကော်မရှင်နဲ့သတင်းမီဒီယာအဖွဲ့အစည်းတွေကကိုယ်စားလှယ်တွေတွေ့ဆုံရမှာမချသေးခင်ကရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ထားတဲ့ရွေးကောက်ပွဲဤဥပဒေကြမ်းနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးခဲ့ကြပါတယ်ဒီမဲဆွဲတဲ့ကိစ္စလို့ဟိုမီဒီယာနဲ့ပတ်သက်တဲ့ကိစ္စလို့ပေါ့နော်အဲ့မှာသူတို့ကတော့အဲ့ဒီဥပဒေနဲ့ဥပဒေကိုကင်ပြီးတော့ရှင်းပြတယ်ဥပမာဆိုအခုပြောနေတာတဲ့ issue ကဟိုဟိုရွေးကောက်ပွဲကိုယ်စားလှယ်ကနေပြီးတော့မဲဆွဲတဲ့ကာလမှာသူချီမှာမဲဆွဲပဲလုပ်ပါမယ်ဆိုမျိုးတင်းရမယ်ဆိုအဲ့တင်းရမယ်ဆိုငကိုလေးကရှိပါတယ်အခုကတော့ဟိုညင်းပွားကြတာနဲ့ဟိုဟိုအကောက်ကြီးလွှဲကြတဲ့ကိစ္စဥမာဆိုပုံလည်းပြောလောစားစီစီပေါ့လောစားစီကတနေရာပဲသူမဲဆွဲကိုရမှာလားကျန်တဲ့နေရာတော့တော့ကိုရမှာမရဘူးလားမရအောင်ကတ်တက်တဲ့သဘောဖြစ်နေတယ်ဆိုတဲ့အယူဆမျိုးပေါ့နော်အဲ့လိုမျိုးကြီးပြောကြတာရှိပါတယ်အဲဒီဦးလေးပြောတဲ့ဆိုချက်ရဆင်တော့အဲ့လိုကတ်တက်တာမဟုတ်ဘူးဥက္ကဋ္ဌနဲ့ဘယ်နေရာဖြစ်ဖြစ်သွားလို့ရတယ်ဒီကနေ့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌနဲ့တွေ့ဆုံရမှာမြန်မာနိုင်ငံစာနယ်ဇင်းကောင်စီယာယီမြန်မာနိုင်ငံသတင်းစာဆရာများအသင်းနိုင်ငံခြားသတင်းတောက်များအသင်းကကိုယ်စားလှယ်တက်ရောက်ခဲ့ကြပါတယ်။ဒါအပြင်ရွေးကောက်ပွဲကော်မရှင်ဦးတင်ရေးဟာဖြစ်ရင်းခြေဆိုင်လူမှုရေးအသင်းအဖွဲ့ကတာဝန်ရှိသူတွေနဲ့လည်းလာမယ့်ရွေးကောက်ပွဲတွေမှာစောင့်ကြည့်လေ့လာရတယ်ပြုလုပ်ဖို့ဒီကနေ့ဆွေးနွေးခဲ့ကြတယ်လို့သိရပါတယ်ခင်ဗျာ။